ခင်မြတ်မုံရဲ့အနုပညာလှူရှားမှုနဲ့ပတ်သက်တဲ့မေးခွန်းလေးထပ်ပြီးတော့မေးကြပါသေးတယ်ဟုတ်ကဲ့အဲ့ဒီတခြင်းတွေဆိုခဲ့တဲ့အခွေထွက်ခဲ့တဲ့ဒီအကြောင်းလေးတွေလည်းပြည်သက်တွေသိအောင်လို့ပြောပြပြအောင်တခြင်းတွေပါတခြင်းတွေဆိုခဲ့တယ်ဆိုတာအိန္ဒိယလေးဟိုရှေ့မှာမထွက်ဖြစ်တဲ့အခွေတွေလည်းရှိရေပေါ့နော်ထွက်ဖြစ်တဲ့အဲတကယ်ထွက်တဲ့အခွေလည်းရှိရေပေါ့မထွက်ဖြစ်တဲ့ခွေကတော့ဆက်ဆက်ရင်အန်ဒီအမမလေးအန်ဒီဟိုးဆိုတော့ပဲအန်ဒီဆယ်လန်တင်မှာတည်လာအဲ့ဒါလည်းအခုတတိယလို့ပြောလိုက်တာအဲ့တို့လေးဟိုလေးမော်တော်လေးတင်မှာမာတေးမွန်ဆိုတာရှိရေတခြင်းဖြန်တဲ့အကက်ဆက်ခွေခဲ့ပေါ့အဲ့မှအန်ဒီလေးအစရောဝမ်းတာရေးတာမင်းတတကိုချွေကြီးပေါ့ကိုချွေကြီးလို့ခေါ်မင်းတတရေးတာတခွေလို့အဲအစရောဝမ်းတာနဲ့အန်ဒီတွဲဆိုတာအန်ဒီကခင်မြတ်မုံမေမေမင်းတတသူတို့ပဲကိုချွေကြီးရဲ့နာမည်ပေးလိုက်အန်ဒီဒေဗီဆိုပြီးပေးတာဝမ်းတာဒေဗီဆိုပြီးဒေတာကောလေးချစ်သူဆိုပြီးထွက်တဲ့အခွေလေးကက်ဆက်ခွေခေအဲ့မှာအန်ဒီလေးဘုတ်ဝင်ဆိုတယ်ပထမဆုံးခြေလမ်းပေါ့နော်ဒါပေမဲ့အဲ့ဒါတိတ်တူနေကြတဲ့အခက်ကမလုံနိုင်တော့တိတ်ရလူတွေချင်းမတိရလူရှိအဲ့မှာပြီးတော့တာပေါ့ဒါကအဲ့ဒီ new wave ကိုဝင်တော့ new wave ကညွေးကခွေဆိုပြီးတော့ဘန်ခွေပေါ့နော်တီဝိုင်းခွေဆိုပြီးတော့ဆူဆိုကြပြကြတယ်အဲပရိုဂျူဆာဦးအကန့်တော်မျိုးအောင်ပေါ့အဲ့ခွေလည်းတော်တော်ကောင်းတာအကုန်လုံးအဖွဲအကုန်လုံး white ဆိုကြကိုစော်ဝင်းရှိန်လို့ပေါ့အများကြီးပေါ့ဒါပေမဲ့မထွက်လိုက်ဘူးအကြောင်းမင်းမနဲ့ပေါ့နော်အဲ့ဒါမထွက်ဖြစ်တဲ့ခွေပေါ့ဒါက ND 88ရေခင်မတိုင်ခင်မှာအာဒါလည်းတော်တော်များများတော့တီးကြပါတယ် ND pattern နဲ့နင့်ဆိုပြီးလုပ်တယ်ဟုတ်ကဲ့အဲစကလုံးဝင်းမင်းထွေပေါ့အဲ့ဒါလည်းအကြောင်းမင်းမနဲ့ပေါ့လေအဲ့မထွက်ဖြစ်တယ်မထွက်ဖြစ်ပြီးသူများနဲ့ထည့်ပြီးတော့ထွက်လိုက်တဲ့ဟာလေးဖြစ်သွားတယ်ဒါမထွက်ဖြစ်တဲ့ဟာပေါ့ထွက်ဖြစ်တဲ့ဟာတော့1990ခုနှစ်မှာဘာလို့ရှိလဲခွေ single လေး single ဆိုမဲ့ဟိုဂျူရက်ဆောင်3ပုတ်ပါတယ်ထွေးရင်တင်တဲ့တပုတ်အောင်ရင်တဲ့တပုတ်ရဲသွင်းတဲ့တပုတ်ပါတယ်အဲတေးရေမောင်စောတေးက produce လုပ်တာပေါ့အဲ့ဒါလေးထွက်ဖြစ်တယ်ဒါတော့ single ပေါ့ဂျားထဲမှာတော့အဒီတပုတ်စနှစ်ပုတ်စတွေပေါ့စုပေါင်းနေဝင်ဆိုတယ်တေးဦးမြတ်တန်းဆန်လေရင်းနှီးပြည့်တခြင်းမြောက်စအဲ့မှာရဲရဲချစ်ဆိုတာလေးဝင်ဆိုတယ်ရဲရဲချစ်လိုက်ပါခွေချစ်ရစာငငယ်တော့ပေါ့နည်းနည်းဟို hot shot တခြင်းလေးပေါ့အဲ့ဒါလေးဝင်ဆိုတယ်တခါ and the အချစ်မြောက်စွာအတွက်ဆိုတဲ့ခွေလေးအဲ့ဒါကျတော့အေဇန်ဘယ်ရို့မြေဘဲယူလို့စပြီးတော့လူတိရဲ့ခွေစပေါက်တဲ့ခွေစာသားဟာစာသားပိုက်တွေမှာတူပီယာရေးတယ်တူပီရေးပြီးတော့ဒီ rapping bike တွေကိုအေဇန်ဘယ်အဖွဲ့ကရေးပြီးတော့သူတို့ဆိုပြီးတယ်အဲဝေးဝေးနေဆိုတဲ့တခြင်းလေးအန်ဒီကဝင်ဆိုထားတယ်ဟုတ်ကဲ့ပါအန်ဒီနဲ့အေဇန်ဘယ်နဲ့ပေါင်းဆိုတာပေါ့အဲ့ဒါအေဇန်ဘယ်ပထမဆုံးလုပ်တဲ့ခွေလေးပေါ့နော်မြေဘဲယူလို့ပေါက်တဲ့ခွေလေး NG2K လို့အဲ့ဒါလေးနော်နောက်တစ်ခုကအန်ဒီအော်ဘာဒီစင်ကာပူရီယံပေါ့မိတ်ဆွေစီစဉ်နေဆိုတဲ့ခွေလေး another stereo sky အဲ့ဒါတော့သူကနာဂစ်ရန်ပုံငွေဆိုပြီးတည်ပြီးလုပ်တာသူရတဲ့အမျက်ကိုဒီနာဂစ်ကိုလှုပ်မယ်ဆိုလုပ်တာအန်ဒီကကိုအောင်နေဆိုင်အတဲ့ဒီအုံကျူးသချင်းတွေကိုအဲတန်းစီယူလိုက်တဲ့စာတော့အင်္ဂလိပ်လိုပြန်ရေးတာအဲ့မှာအန်ဒီတပုတ်ဝင်ဆိုထားတယ်အင်းသချင်းနာမည်က this was song စဆိုရတာဗမာလူကကိုဘတင်ဘတင်ဆိုတာတိတ်ချစ်တဲ့ဒီကဒီကအဲ့လိုအင်္ဂလိပ်လိုအဲ့ဒါရဲ့ဘာသာပြန်တာပေါ့သူအကြောင်းနဲ့သူပြန်ရေးတာပေါ့အဲ့လိုဆိုထားဘူးလေနောက်တစ်ခါအချစ်ရှိနေတဲ့မြတ်ဆိုတဲ့အခွေလေးအချစ်ရှိနေတဲ့မြတ်မှာအန်တီနဲ့တူပီနဲ့ပေါင်းနှစ်ယောက်ဇုံတယ်လေးပေါ့ဘယ်ချင်းပြန်လာမလဲဆိုတဲ့ဟာလေးအမမရရဝင်ဆိုထားတယ်အခုနောက်ဆုံးကတော့ဒါအိန္ဒိယတမီလာပြည်ပေါ့လိုက်ပြည်ကပြခွေထဲမှာအန်တီကတူပီရေးပေးတဲ့ပုံကလေးအချစ်စစ်ဆိုတဲ့ပုံကလေးဝင်ဆိုထားတယ်ဒါတော့တပုတ်ချင်းနေသွားထားတာပေါ့ဟုတ်ကဲ့ပါနောက်တစ်ခုကအန်တီအခုဒီဂီတာဂိုင်လိုင်းအနေနဲ့ပေါ့နော်ဒီတင်တဲ့နေ့ပြင်းနေဆိုတဲ့အကြောင်းလေးကိုလည်းဒါပြည်သက်တွေပြောပြပါဦးအန်တီကလေတင်တဲ့ဟွာလောက်ကစတာ2003ခုနှစ်လောက်ကစတင်တာအန်တီရဲ့ပထမဆုံးကျောင်းသားကညီတတူအဲ့ဒါမှသုံးကြောင်းသားပဲအဲ2003လောက်ကနေသူ့ခွေကိုဂိုက်လို့ရင်ပေါ့အဲ့ရနေအရှင်ရသွားပြီးတော့ဆက်တင်ဆက်တင်တော့အခုတည်းဒီပေါ့နော်အာတင်းတင်းပေးပါတယ်တင်းသားတွေအေဦးလာတက်တာလည်းရှိတယ်တင်းသားတွေအေဦးတော့တင်းရတာလည်းရှိတယ်ကျောင်းသားတွေမှတ်တော်မဟုတ်တော့အများကြီးပဲအဲ့ဒီ Gallery Shop တွေထဲမှာတင်းသားတွေနေမယ်ပေါ့တက်တဲ့ရက်တွေပါမှတ်ထားရင်အများကြီးမှတ်တော်မှတ်မိတော့သူကြီးချင်းမှတ်မိတော့ဆိုတော့ဒီဘက်နည်းနည်းဟိုကလေးပေါ့တကယ်လှုပ်လို့ရှာရှာကားရနေသွားနေကလေးလောက်ပဲမှတ်မိတော့အများကြီးရှိတယ်တင်းနေပါတယ်လောလောဆယ်အခုအနေရှိကိုတင်တန်းတက်ချင်တယ်ဒါမှမဟုတ်လို့ရှင်သူတို့ထွက်တဲ့အခွေအတွက်အနေကို guideline အနေနဲ့ဟိုခေါ်ချင်တယ်ဆိုဘယ်လိုဆက်သွယ်လို့ရလဲဆိုတော့အန်ဒီဖုန်းလေးကိုဆက်လို့ရပါတယ် 09963939416416 အဲ့နဲ့ဆက်သွယ်လို့ရပါတယ်ဒါမှမဟုတ် Facebook ဆိုရင် Facebook ကနေ Messenger နဲ့ဆက်သွယ်လို့ရပါတယ်ဟုတ်ကဲ့ပါသူတို့အခွေ guideline လုပ်ပြီးတဲ့အခါမှာအနေတာဝန်ယူရတဲ့အပိုင်းလေးတွေဒီလိုမျိုးအမှတ်တရအနေနဲ့မသိသေးတဲ့သူတွေအတွက်ပြောပြပေးပါလားအဲ့လိုပါဟိုတချို့ကကြတော့လေဟိုတချို့ကသူ့သူကျင်ထားမယ်တို့ကျင်တာမယ်ဆိုရဲနေတာဆိုရဲစတူဒီယိုမှာလိုက်ပြီးတော့ guide လုပ်ပေးပါအဲ့ဒါတော့တိတ်အဆင်မပြေဘူးပြီးစားတခြားမဟုတ် तू อ่ะ तू ဆိုထားတာ तू ကျင်ထားတာမှားလားမှန်လားအနေမသိဘူးအတက်တက်မမကြီး recording မှာတွေ့တဲ့ခါကျတော့ तू မှားနေတော့ပြင်လို့မရတော့အစ်စ်တည်းရဲ့အနေနဲ့ကတခုရှိတာအားနေချက်ကမှားတော့ခောက်ယူကျွေးသွားရင်ပြန်ပြင်ဆိုလို့မရတော့အတူကျတော့တစ်ချိန်တည်းမှာပဲ notes ကို notes ဘယ်နှမျိုးရှိလဲရှိသမျှ notes 12မျိုးစလုံးပြောင်းဆိုလို့ရတယ် harmony ဆိုလဲတထိုင်တဲ့ဟိုထဲနောက် alto soprano အကုန်ဆိုတာပြောင်းလို့ရတယ်အဲ့နဲ့ရွှေ့လို့ရတယ်ပရိုရီဖြစ်သွားပြီဆိုတော့အဲကျွန်တော်တို့အစ်စ်တွေကြတော့သူတို့အတန်ကိုအမအကြီးကိုခေါ်ယူချပြီးကျင့်ထားတဲ့ဟာအမကို recording ကနေမှပြင်လို့ဘလို့မှမရတော့ဘူးအဲ့တော့အဲကိုကကိုကျင့်ထားမယ်အဲ recording မှာပဲလိုက်ဆောင်ပါဆိုတဲ့ဟာမျိုးကျတော့အနီရှောင်တာများတယ်နည်းနည်းအဲ
คนน่ะเลยว่าโกเตชาลุบไปไก่ไปอ่ะไม่เข้าได้ด้วยจ้ะตะคู่อม้ายืนชื่อเนี่ยจ้ะโกตาวันแล้วขึ้นมั้ยโกเนี่ยไม่ตัดสายเนี่ยตาวันอยู่กูอยู่อ่ะสุขึ้นมาสุแล้วดิช่องเนี่ยคนน่ะเลยว่าอควยลุบมั้ยอควยด้วยกู5 6ละกูชื่อมาลาจิ้มมั้ยจิ้มไปดิอันนี้บลาที่หลุเลยสุแล้วตะชิ้นสะเวไปสุไอ้ตะชิ้นจิ้มมั้ยตะชิ้นอ่ะมาทอดเพียงดิมีมาปีมาမျိုးစီလောက်ကမှာတေးရည်တွေကယောက်ျားလေးများတာ ਉਹ ယောက်ျားလေးကသူတို့ကြီးရည်နဲ့သွေးမေးလိုက်တာအဲ့တော့မိန်းကလေးနေတာတကယ်ကျတော့အဆင်မပြေဘူးမပြေတော့သူတို့ကလည်းအစ်တီတွေဆိုနားမလဲတော့အနည်းကကြီးအဆချိန်ပြီးတာတချင်ပိုင်မင်းနေနေရအောင်ကျရပြီဆိုတော့ ਨੇ သူနဲ့မိန်းကလေးဆိုရင်စိုးပြန်စုမမိန်းကလေးဆိုယောက်ျားလေးချင်းကတော့အဆင်ပြေတယ်မိန်းကလေးပြန်စုမအနည်းကအစ်တီတော်ဆုံးကြီးကိုဒီဖလူနဲ့တေချာဆန်းဆက်ပြီးရွေးချယ်ပြီးတော့အဲ့တကယ်ဆိုရမကြီးနဲ့ကိုကျင်းလွန်လိုက်တာကျင်းပြီးတော့ဒီဝိုင်းကလည်းကိုကြီးအဆင်ပြေအမမတော်ဒီဝိုင်းနဲ့အဆူတော် ਨੇထိတ်တိုက်ဒီကြီးချိန်နေပဲလို့ကမတီးတဲ့ချိန်မှာတီးဝိုင်းရလဲမင်းကလေးကြီးကိုချိန်တဲ့ခါမှာအမားရင်းရှိတဲ့တချွေးရင်းချက်ရှိတဲ့အဲ့တော့တခါတည်းကြီးကိုချိန်ပြီးတော့တီးဝိုင်းကဘယ်ကြီးနဲ့တီးပြီးပါလို့မှလွတ်လိုက်တယ်အဲ့လောက်ထိအနည်းလုတ်ပြီးတယ်လုတ်ပြီးတချင်းနေချင်းချင်းပြီးတော့တကယ်သွင်းနေနေကြ guide light လို့ပေါ့အသေးစိတ်တွေလိုက်ဆောင်ပေါ့နော်အဲ့လိုပြီးတယ်ဒါတော့အနည်းတစ်ဖက်တွေအကြောင်းပေါ့နော်အနည်းရဲ့ဆရာတွေဥမာတင်းဆရာမြင့်ဆရာကြားကြရဆိုရင်ဘယ်သူတွေဖြစ်မှာမသိဘူးအန်ဒီကလည်းအဓိကတော့အနည်းဟိုအစိုးပိုင်းမှာတော့အန်ဒီကလည်းအထူးတယ်အန်ဒီခင်မှာဒီအစိုးတင်တဲ့နေပါလေမရှိတော့ဟိုတင်းစရာတော့မရှိခဲ့ဘူးမြင်စရာကြားစရာပေါ့နော်အန်ဒီခေကဆိုအန်ဒီရှေ့မှာပေါ့အန်ဒီတို့ဆိုခဲ့ရတဲ့ဆိုအန်ဒီနွေဝင်အန်ဒီဂျွိုင်းစမနော်လီစာပေါ့မတ်စတာတို့မတ်ဆွေတို့ပေါ့နော်မတ်ဆွေဆိုကိုနေတော့အသက်မတိမ်မီပဲဒါပေမဲ့သူတို့ကကိုရီးယားတော်တော်ကြီးစောပြီးတော့ခွေပိုင်ထွက်ပြီးတော့အောင်မြင်နေဆိုအပြင်မှာအန်ဒီဆိုရင်သူတို့ရှင်းနေပဲပြန်ဆိုတာများတာပေါ့အဲ့ဒါတော့ဒါမြင်စရာကြားစရာပေါ့အဓိကတော့အန်ဒီလေးကို notes ပေါ့ notes နဲ့ပတ်သက်လို့ဒိုရီမီဖာတွေပတ်ကား notes တွေပတ်သက်လို့ကတော့အန်ဒီရဲ့လက်ဦးစရာတွေကအခုလဲဒီအခုဒီစီစီကနေလေကျေးဇူးတင်ပါတယ်ရှီကိုဥညွတ်ပါတယ်အန်ဒီပြောပါတယ်ဒီကားလေးပြောလိုက်ပါတယ်အန်ဒီကိုတင်ပေးတာကဒီ Jack Gibson ရေတီဝိုင်းဆရာတွေပါတချို့တွေလည်းအသက်တွေအန်ဒီတို့တင်တဲ့ဘင်ကီယာရီပဲတက်တော့ဆို1984 86လောက်ကစတက်တာဆိုတော့ကြာပြီးတော့အဲ့တော့အသက်တွေကြီးပြီဆိုအခုမရှိကြတော့ဘူးဒါပေမဲ့လောလောဆယ်ရှိသေးတဲ့ဆရာတွေလည်းရှိပါတယ်အခုဆရာဦးတင်သိန်းပေါ့အလင်ကဝီရီပိုင်းမှာလည်းပါတယ်တော်တော်များများပွဲတွေမှာသူပါတယ် trumpet မူတာအဲ့ဒါအန်ဒီကတော့ saxophone line ပေါ့ဒါပေမဲ့ notes တွေပါ flute တွေပါတင်ပေးတာဆရာဦးတင်သိန်းတို့ပေါ့ကျန်တဲ့ဆရာတွေလည်းရှိပါတယ်စုံကုန်ကြပါပြီအဓိကတော့ Jack Gibson ရေတီဝိုင်းဆရာတွေပါ Thank you.